ဒီကာလမှာပြည်သူတွေကျင့်တပါဆိုလို့ရှိရင်လည်းခဏဆောက်ဆိုင်မှာအောင်လို့အာဒါပြီးသွားလို့ရှိရင်အမဘယ်လိုပြောမလဲဟိုလူငယ်တွေအများကြီးရှိတယ်ဗျာအခုစဉ်ကျွန်တော်ဒီကြောက်တော့တွေ့ရတယ်ဟိုကျွန်တော်လူငယ်တွေတယောက်ကိုတယောက်ယောက်တန်းလိုက်ကြမသူသိရမလားဟိုတယောက်ကအာဟိုကထူးချွန်တယ်တယောက်ဒီဟာထူးချွန်တယ်ဆိုတော့ပြောချင်တာဒါပြီးသွားလို့ရှိရင်ဒီထူးချွန်တဲ့လူငယ်တွေဟာသူကသူတို့ဘယ်လိုပြောမလဲဟိုအကောင်းဆုံးဖန်တီးလိမ့်မယ်ဗျာပြီလားအခုဒီကာလမှာတော့ပေါကားတွေမကြီးနဲ့အောင်လို့အဲရုပ်ရှင်ုံတွေသွားကြည့်လဲဟိုသူတို့စကားစားထုတ်တဲ့အဲ့ဒီရုပ်ရှင်ကားတွေကဘာမှလည်းဟိုအဆင့်မီမှလည်းမဟုတ်ဘူးဘာမှလည်းကောင်းမှလည်းမဟုတ်ပတ်စံကုန်တာပဲဖတ်တင်အဲတခုရှိတာကအာကျွန်တော်တို့ကတော်ထဲမှာဆိုတော့လေဟိုအဲ့လိုရုပ်ရှင်ုံသွားကြည့်မယ်ဆိုလို့ရှိရင်မြို့ပေါ်က PDF တွေရဲ့လက်ချက်ကိုသတိထားပါလို့ဒါတော့အာသတိပေးခြင်းတယ်ဟိုတော်ကြာခအုံးခနဲ့အုံးခနဲ့ထကွဲတဲ့ခါကျမှအာဘာဖြစ်တယ်ညာဖြစ်တယ်ဘာမပြောနဲ့ပေါ့ကျွန်တော်ပါပေါ့ကျွန်တော်အတီကျတော့ကြာသွားတယ်ကြာဆိုတော့စိတ်ထဲမှာတော့ဘယ်လိုမှမကောင်းမကောင်းနာကျွန်တော်တို့ကသူတို့ကိုနာကြီးတာထက်ပို့တယ်ညာကျွန်တော်တို့မှာအဲ့ဒီခါပြောပြဖို့ဟော်ပြဖို့စကားလုံးမရှိဘူးနာကြည့်ရတဲ့ပူရသူတို့ကတော့ကျွန်တော်တို့ဘာလုပ်ပြတာပဲလေကျွန်တော်တို့စိတ်တက်ကိုရိုက်ချိုးတယ်အဲ့ဒါကျွန်တော်တို့ကိုကြောက်အောင်လို့တို့စိတ်ထဲကိုဒီရိုက်ပြီးဒါပေမဲ့ကျွန်တော်တို့ကြောက်ခဲ့ပြီးပြီလေကျွန်တော်တို့အကြောက်လွန်ပြီးတော့ကျွန်တော်တို့ဒီနေရာကိုရောက်လာကြတာဗျာသိလားကျွန်တော်တို့ကြောက်ခဲ့ကြပြီးပါအချိန်တုန်းကဆောထကြဖို့လည်းမရှိတော့ကျွန်တော်တို့ကသူတို့ကိုတော်လန်သွားဖို့ပဲရှိတယ်။ဒါပေမဲ့တချို့ဟိုဘောသူ့လူရမကွဲပြားကြအောင်ကျွန်တော်တို့ကစစ်သားမြင်တတ်ချင်တယ်လို့ထင်ကြတယ်။ငယ်တည်းမဟုတ်ဘူးလား။ကျွန်တော်တို့ကစစ်သားမြင်တတ်ချင်တာမဟုတ်ဘူး။အခုဆိုရင်များသူတို့ကန့်လန့်ထားတယ်။ CDM လုတ်ပါကျိုးဆိုထားတယ်ဒီမှာ။ဟိုသူတို့ CDM လုတ်ခြင်းမလုတ်ခြင်းကဒါသူတို့ပေါ်မှာပဲမူတည်တာပေါ့နော်။ဆိုတော့ပြောချင်တာကျွန်တော်တို့ကသူတို့ကိုမုန်းတာမဟုတ်ဘူးကျွန်တော်တို့တော်လန့်နေတာဒီစစ်အာဏာရှင်လက်ဆုပ်စာပဲရှိတဲ့ဒီစစ်အာဏာရှင်ကိုတော်လန့်တာစနစ်ကိုတော်လန့်နေတာအဲ့ဒါကိုဒီအခုခံရတော့ဗါလေသူအောက်ခြေတက်တာကြီးပဲခံရတယ်လို့ဟိုဒီလူတစုစာကြတော့ဗါလေဟိုလက်ညှိုးထိုးပြီးတော့အမိတ်ပေးပြီးခိုင်းနေတာဆိုတော့ပေးလို့ရှင်ဒီအောက်ခြေကလူတွေပဲတေးကြတယ်ပေါ့အဲ့ဒီပုံမှာသူတို့နားလဲစီးချင်တယ်မမုန်းပါဘူးကြိုးဆိုတယ်ဟိုအချိန်မီသေးတယ်ဗျာအတိလားဒါပေမဲ့သူတို့လုတ်ထဲသမျှလုတ်ရက်ဒီအတွက်ကိုတော့တာဝန်ယူစေချင်တယ်တို့တို့နာကြီးခက်တာကြီးလည်းရှိခဲ့တယ်ဒါပေမဲ့သူတို့ CDM လုတ်မယ်ဆိုလို့ရှင်တို့ကိုကြေဖြတ်ပေးလို့ရဒါပေမဲ့တို့မေ့မှာတော့